ပြည်စင်နှစ်ရောက်ပြည်တော်စုတော်နာဗမာနိုင်ငံတော်နိုင်ငံတော်တော်နာဦးမင်းမြင့်52နှစ်မြောက်အာဇာနည်နေ့ခန္ဓာပြည်မာရေးဘိုးကောင်းမြေနိုင်ကမြို့ရတော်နာဦးမြင့်စွေပြည်သူလူတော်ဥက္ကဋ္ဌဦးတီခွန်မြတ်မြို့သားလူတော်ဥက္ကဋ္ဌမောင်ဝင်းထိုင်သံပြည်တော်စုတရားသူကြီးချုပ်ဦးထွန်းသွန်းဦးနှင့်သမတော်ကာကွယ်ရေးကြီးချုပ်ဘိုးချုပ်ဦးကြီးမဲအောင်နိုင်တို့ကဘိုးချုပ်အောင်စန်းနေတပါအာဇာနည်ကောင်းကောင်းကြီးနိုင်ဒုဗိမာန်တွင်ဝန်သူပန်းကိုချမိအစီအစဉ်ဖြစ်ပါလေရန်သူပန်းွေချပေးနေပါရန်တင်ပြအပ်ပါတယ်ခင်ဗျာဒီကနေ့မှာကြာရောက်တဲ့52နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုနိုင်ငံတော်သမ္မတဦးဝင်းမြင့်လည်းတက်ရောက်ကာရဝပြုခဲ့ပါတယ်ဒါဟာတက်မတော်အုပ်ချုပ်ရေးကာလအလွန်နှစ်ပေါင်း30ကျော်အတွင်းမှာအာဇာနည်နေ့အခမ်းအနားကိုရွေးကောက်ခံသမ္မတတဦးအနေနဲ့ပထမဆုံးကြိမ်တက်ရောက်ကာရဝပြုခဲ့တာပဲဖြစ်ပါတယ်စီစဉ်တော့ရဘိုးချုပ်အောင်စံနေတော့အာဇာနည်ကောင်းဆောင်ကြီးများလေးပြုရန်အားလုံးရိဒီနေ့ရဲ့အာဇာနည်နေ့အခမ်းအနားကိုနိုင်ငံတော်သမ္မတဦးဝင်းမြင့်ဒုတိယသမ္မတဦးမြင့်ဆွေပြည်သူ့လွှတ်တော်နဲ့အမျိုးသားလွှတ်တော်ဥက္ကဋ္ဌနှစ်ဦးပြည်ထောင်စုတရားသူကြီးချုပ်နဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်တို့တက်ရောက်ကာရဝပြုခဲ့ကြပါတယ်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတော့အာဇာနည်ခေါင်းဆောင်ကြီးရဲ့မိသားစုဝင်တဦးအနေနဲ့တက်ရောက်ဂါရဝပြုခဲ့ပြီးအာဇာနည်ခေါင်းဆောင်ကြီးတွေရဲ့မိသားစုဝင်တွေလည်းအာဇာနည်ပိမံကိုလာရောက်ဂါရဝပြုခဲ့ကြပါတယ်အာဇာနည်နေ့အခမ်းအနားကိုနိုင်ငံရဲ့ထိပ်ဆုံးခေါင်းဆောင်သမ္မတအဆင့်အနေနဲ့သမ္မတမန်းဝင်းမောင်နဲ့ဦးနေဝင်းတို့တက်ရောက်ကာရဝပြုခဲ့ပူပါတယ်